ဆိုက်ဘာဆိုင်ရာလုံခြုံမှုပေးနိုင်ဖို့နဲ့သုံးစွဲသူတွေကိုအကာအကွယ်ပေးနိုင်တဲ့စက်တွေဥပဒေတစ်ခုပြဋ္ဌာန်းဖို့လိုအပ်နေပြီလို့ဥပဒေပညာရှင်တွေနဲ့ ID ပညာရှင်တွေကသုံးသပ်နေကြပါတယ်။ရန်တိုင်းဇော်ဝင်းကပြောပို့ထားပါတယ်ခင်ဗျာ။လက်ရှိလူပြောများနေတဲ့စက်တွေဥပဒေပုံမှန်666ကားကြီးဟာပြည့်စုံမှုမရှိဘဲသုံးစွဲသူတွေကိုလည်းကာကွယ်ပေးနိုင်မှုမရှိတဲ့အတွက်အရက်ဖက်အဖွဲ့အစည်းတွေနဲ့ဥပဒေပညာရှင်တွေကဝေဖန်နေတာပါ။တစ်ဆက်တည်းမှာပဲဆက်သွယ်ရေးဥပဒေအစ်တစ်ခုပြဋ္ဌာန်းဖို့ကိုလည်းအဖွဲ့အစည်းတို့ကပြင်ဆင်နေကြပါတယ်။လူပြောများနေတဲ့66ခါရှိပါတော့။ဒီမှာဆိုလို့ရှိရင်လည်းဒါဟိုဘယ်လိုပြောမလဲ။ပြည်စုံနဲ့အထိပ္ပယ်ဖွင့်ဆိုချက်တရားမရှိဘူးပေါ့။အဲလိုမရှိတဲ့အခါကျတော့ဒီပေါ်မှာဟို misuse လုပ်တဲ့ပြဿနာမျိုးတွေရာလဲကျွန်တော်တို့ဒီဥပဒေပိုင်းဆိုင်ရာမှာတွေ့နေရတယ်။ဒါတော့ဒါတွေကိုခက်မှန်ပြင်ဆင်နိုင်ဖို့တော့လိုတယ်။အဲတော့လူတွေကတော့မိုဘိုင်းဖုန်းတွေအများကြီးသုံးနေကြပြီဒီအချိန်မှာ။ဒါပေမဲ့သူတို့အတွက်ကလည်းပိုပြီးတော့ထိရောက်တဲ့ဥပဒေအခကွယ်ပေးမှုတွေရာလဲအများကြီးရှိဖို့လိုအပ်ပါတယ်။လက်ရှိပြည်သူတွေအကြားမှာမိုဘိုင်းဖုန်းကိုအသုံးပြုပြီးငွေကြေးလည်လည်မှုတွေလည်းရှိနေပါတယ်။ဒါပေမဲ့ထိရောက်တဲ့အရေးယူမှုမျိုးမရှိသေးဘူးလို့ဥပဒေပညာရှင်တွေကသုံးသပ်ကြပါတယ်။ရှိပြီးသားဥပဒေဟာလည်းတလွဲအသုံးချမှုတွေသာရှိနေတယ်လို့လည်းဆိုကြပါတယ်။ Consumer Public စားတဲ့လူတွေကိုလိန်လည်မှုတွေအများဆုံးဒီနေ့ဆက်သွေးနည်းပညာအသုံးပြုတော့ပြုလုပ်လာတယ်။အဲ့ဒါတွေကိုလည်းထိန်းသိမ်းဖို့အတွက် Cypher ဥပဒေတရားကိုဆက်သွေးနည်းပညာဥပဒေနဲ့ညီတွဲဖက်ပြီးတော့တိတိကျကျပြည့်မြတ်နဲ့ကဘောင်မှာဖြစ်နေတဲ့အားဒီမဖြစ်သေးတဲ့ဟာဒီဖြစ်ပြီးသားဟာဒီအဲ့ဒီသုံးခုလုံးပေါ်မှာအကျိုးဝင်သက်ဆိုင်တဲ့ဥပဒေတရားပေါ့နော် Cypher နဲ့ဆက်သွေးနည်းပညာဥပဒေတရားတော့တိတိကျကျအတိပ္ပယ်ဖွင့်ဆိုချက်နေတဲ့အတူနော်အမှန်ငယ်ပေးမယ်မပေးဘူးဘယ်ဆက်ရှင်နဲ့ဖမ်းမယ်ဘာဒီအဲ့လိုမျိုးပေါ့နည်းပြင်ဟိုလိုအပ်မယ်ဆိုနည်းဥပဒေပါထပ်မှန်ပြီးတော့ဖြည့်ဆွက်ပြဋ္ဌာန်းထုတ်ပြန်ဖို့တော့လိုနေတယ်လို့ပြောချင်တာပါလက်ရှိအစိုးရလက်ထက်မှာ666ဂါကြီးနဲ့အရေးယူခံထားရသူ40ဝန်းကျင်ခန့်ရှိပြီဖြစ်တယ်လို့666ဂါကြီးဥပဒေကိုစက်ကျင်နေတဲ့အဖွဲ့အစည်းတွေရဲ့စစ်တမ်းတွေမှာဖော်ပြထားတာပါမြန်မာနိုင်ငံမှာမိုဘိုင်းဖုန်းသုံးဆွဲသူ49တန်းဝန်းကျင်ခန့်ရှိတယ်လို့လောကန်ခွင့်ရဆက်သွယ်ရေးအော်ပရေတာ၃ခုကထုတ်ပြန်ထားပါတယ်ကျွန်တော်ကတော့ရန်တိုင်းဇော်ဝင်းပါ